မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ4ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါဒီနေ့သတင်းတွေထဲမှာတော့ဖလန်းနဲ့ဟာခါကြားကရွာတရွာကိုစစ်ကောင်စီတပ်ဖွဲ့တွေကမီးရှို့ခဲ့ပါတယ်။မိုးပြဲအခြေဆိုင်စစ်ကောင်စီတပ်ရင်းကလက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်အရက်သားတယောက်သေဆုံးသွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်တပ်တော် AA ထိန်းချုပ်နယ်မြေမှာတကြံပွဲကိုဘလို့ကျင်းပသွားမှာလဲဆိုတာနဲ့မော်လမြိုင်တကြံပွဲကျင်းပဖို့လူထုတွေကဘလို့ဝင်ထုတ်ဝင်ပိုးတွေကိုခံနေရတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါချင်းပြည်နယ်ဖလန်းမြို့နယ်ဟာခါမြို့အကြားကာလာမပေါ်မှာတည်ရှိတဲ့တလန်ဆာဂျေးရွာကိုစစ်ကောင်စီတပ်ဖွဲ့ကဧပြီလ3ရက်နေ့ကမီးရှို့ခဲ့တာကြောင့်အင်ချေ6လုံးခန့်မီးလောင်ပျက်စီးခဲ့ပါတယ်ဖလန်းမြို့ကနေဟာခါမြို့ကိုခြေတက်လာတဲ့စစ်ကောင်စီတပ်ဖွဲ့နဲ့ချင်းကာကွယ်ရေးတပ်ဖွဲ့တွေကြားတလန်ဆာဂျေးရွာနားမှာမနေ့ကနေ့လယ်ပိုင်းမှာတိုက်ပွဲဖြစ်ပွားခဲ့တဲ့နောက်စစ်တပ်ကနေအိမ်တွေကိုမီးရှို့ခဲ့တာဖြစ်တယ်လို့ရှစ်တန်းယောက်ချင်းကာကွယ်ရေးတပ်ဖွဲ့ရဲဘော်တယောက်ကပြောပါတယ်ဧပြီလ1ရက်နေ့ကလည်းစစ်ကောင်စီတပ်ကလက်နက်ကြီးရန်တန်ပစ်ခတ်တဲ့အတွက်ဖလန်းမြို့နဲ့ဆယ်မိုင်လောက်ဝေးတဲ့တရံလောင်ဂျေးရွာကလူနေအိမ်20ဝန်းကျင်ခန့်ကသွတ်မိုးအကာရံတွေပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်ပြည်ကရေမစလာကိုရနေကလေးကကလေးမျိုးကနေချင်းတောင်ဘက်ကိုတက်လာတဲ့စစ်ကောင်စီရင်တန်းဟာလက်ရှိဖလန်းမျိုးနဲ့ရမ်ထရိုရွာနဲ့တလန်စာဂျေးရွာမှာရောက်ရှိနေပြီးချင်းကွယ်ရေးတပ်ဖွဲ့နဲ့တိုက်ပွဲဆက်တိုက်ဖြစ်ပွားလာနေတာဖြစ်ပါတယ်လက်နက်တွေနဲ့အတူအလင်းဝင်လာကြတဲ့စစ်ကောင်စီလက်အောက်ခံစစ်သား3ယောက်နဲ့ရဲ4ယောက်ကိုမြိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ကစက်သိန်း100ကျော်စီချင်းမြင့်ခဲ့တယ်လို့မြိုင်ပကဖတ်တပ်ရင်းတာဝန်ရှိသူကပြောပါရယ်အလင်းဝင်လာသူ4ယောက်အတွက်စုစုပေါင်းစက်924သိန်းကိုပေးအပ်ခဲ့တယ်လို့မြိုင်ပကဖတ်တပ်ရင်းတကဗိုလ်လက်ရာကမီဒီယာတွေကိုပြောပါရယ်အလင်းဝင်လာတဲ့သူတွေဘက်ကနေလဲ MA3 တနက်3လက် G3 တနက်2လက်နဲ့ G4 တနက်လက်ကိုမြိုင်ပကဖတ်စီမှာအနံခဲ့တယ်လို့ဆိုပါရယ်လက်ရှိအချိန်ထိမြိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေစီမှာ CDM ဝင်ရောက်လာတဲ့စစ်ကောင်စီလက်အောက်ခံတပ်သားအယောက်40နီးပါးရှိလာနေပြီလို့ဆိုပါရယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီလက်အောက်ခံတပ်သားနဲ့ရဲစုစုပေါင်း1000လောက်ပြည်သူရင်ခွင်ကိုခိုးလုံလာတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့ထုတ်ပြန်ချက်အရသိရပါရယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ရှာမီတောင်ပိုင်းမိုးပြဲမြို့အခြေဆိုင်ခမာရ၄နိနစ်တက်ကနေလည်းနဲ့ကြေးပစ်ခတ်မှုတွေကြောင့်ဧပြီလ၂ရက်နေ့တုန်းကမိုးပြဲကြေးရွာအုပ်စုအရှိတ်ဘက်ခြံကြေးရွာတွေထဲမှာလည်းနဲ့ကြေးကြောက်ခဲ့ပြီးအသက်50ကျော်အရွယ်အမျိုးသားတအူးပွဲချင်းပြီးတေဆုံးပြီးလူငယ်တအူးနဲ့လူကြီးလေးဦးထိမှန်တန်ရန်ရရှိခဲ့တယ်လို့ Green မျိုးတကာကွယ်ရေးတပ် KNDF တပ်ရင်း3ကတင်ထုတ်ပြန်ပါတယ်ဧပြီလ၂ရက်နေ့မနေ့ခုနိုင်ဝင်းကျင်လောက်မှာလည်းနဲ့ကြေးရန်တန်ပစ်ခတ်ခဲ့တာဖြစ်ပြီးကြေးရွာတွေထဲလည်းနဲ့ကြေး၅လုံးထက်မနည်းကြာရောက်ပေါက်ကွဲခဲ့တာဖြစ်တယ်လို့သိရပါတယ်လက်နေကြီးပြခတ်မှုကြောင့်ကြေးရွာဖျားကြောင်တကြောင်နဲ့လူနေအိမ်တချို့လက်နေကြီးကြီးစာထိမှန်ပြက်စီးခဲ့ပါတယ်စစ်ကောင်စီတပ်ဘက်ကစစ်ကြောင်ထိုးဖို့ပြင်ဆင်တဲ့အနေနဲ့ကြေးရွာတွေထဲကိုတစ်ဖက်တည်းလက်နေကြီးရန်တန်ပြခတ်နေတာဖြစ်တယ်လို့ KNDF တပ်ရင်း3ကဆိုပါတယ်ပြည်သူလူထုအနေနဲ့လည်းတတိထားသွားလာနေထိုင်ကြဖို့လည်းတိုက်တွန်းထားပါတယ်ကန္တရာဒီထိုင်ရဲ့လက်လမ်းမီတလောက်ကောက်ယူထားတဲ့စီရင်ယာမတ်စလာဒလအတွင်ဂရီနီပြည်မှာလက်နေကြီးကြောင်ထိမှန်တန်ရန်ရရှိတဲ့အရက်သား14ဦးရှိနေပါတယ်လေကြောင်းတိုက်ခိုက်မှုကြောင့်ထိခိုက်ဒဏ်ရာရရှိသူရှိနေတယ်လို့တေဆုံးသူ5ဦးရှိခဲ့ပါတယ်အရက်သား3ဦးဟာစစ်ကောင်စီရဲ့ဖမ်းဆီးတပ်ဖြတ်ခြင်းခံခဲ့ရပါတယ်
လွန်ခဲ့တဲ့နှစ်ကတရွာလုံးမိဘေးတင်ခဲ့တဲ့ပူတာအိုခရိုင်ပနန်းတင်မြို့နယ်ထလာထုရွာမှာရှိတဲ့ဒေသခံတွေစားဝတ်နေရေးခက်ခဲနေတာကြောင့်ကူညီထောက်ပံ့မှုတွေလိုအပ်နေတယ်လို့အဲ့ဒီရွာခံတွေကပြောပါတယ်မိဘေးတင်လို့အလူရှင်တွေကူညီပေးတဲ့စားနပ်ရိက္ခာတွေကိုတွားရောက်ထမ်းယူနေတဲ့အချိန်တောင်ရမခုံနိုင်တော့တဲ့အတွက်စားဝတ်နေရေးခက်ခဲနေတာဖြစ်တယ်လို့အဲ့ဒီရွာနဲ့နှီးဆက်တဲ့သူတယောက်ကမြစ်ကြီးနာသတင်းချန်နယ်ကိုပြောပါတယ်ဒါအပြင်လက်ရှိအဲ့ဒီရွာဘက်ကနေတစုံရွာကိုအယောက်ဆန်ရှစ်ပီတပုံးကိုတသိန်းဆန်တအိတ်သုံးသိန်းနီးပါးအထိပေါက်ဈေးရှိနေတာကြောင့်ဆန်ဝယ်ယူစားတောက်ဖို့အတွက်လည်းခက်ခဲကြက်တဲနေတာဖြစ်တယ်လို့ဆိုကြပါတယ်2022ခုနှစ်မတ်လ5ရက်နေ့မှာမီးလောင်ကျွမ်းသွားခဲ့တဲ့အချိန်လူနေအိမ်တွေနဲ့စပယ်ကြီးတွေလည်းအလုံးမီးထဲမှာပါသွားပြီးအလူရှင်တွေရဲ့ကူညီထောက်ပံ့မှုနဲ့မိုးကတဲတွေဆောက်ပြီးတော့နေထိုင်နေကြတာဖြစ်တယ်လို့ပြောပါတယ်တောင်ရခုတ်တာနဲ့ဆင်းမြစ်ရှာဖွေပြီးတော့အသက်မဝမ်းကြောင်းကြတဲ့အဲ့ဒီထလာထုရွာမှာအိမ်ထောင်စုအစု20လူဦးရေ64ယောက်ရှိတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်တပ်တော် AA ထိန်းချုပ်နယ်မြေတွေမှာရှိတဲ့မရောက်ဦးမြို့လေးမြို့မြင့်နဲ့ကြောက်တော်မြို့ဇီးချောင်းဆယ်တွေမှာကျင်းပတဲ့ရခိုင်ရိုးရာတကြံပွဲတော်ကိုအခုနှစ်မှာလည်းဒုတိယအကြိမ်ထပ်မံကျင်းပသွားမယ်လို့ဆိုကြပါတယ်။ဘလောက်ထိစီစီကကကျင်းပဖို့ရည်ရွယ်ထားကြပါသလဲ။ဘလို့ကျင်းပကြမှာလဲဆိုတာကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကစူးစီးထားပါတယ်။အဲ့ဒီတကြံပွဲတော်ကိုမြောက်ဦးမြို့နယ်လီငင်းတော်ကြီးဝအနီးနားမှာရှိတဲ့လေးမြို့မြင့်ပေါ်ကျွန်းတစ်ခုပေါ်နဲ့ကျောက်တော်မြို့ရဲ့ဈေးချောင်းဆင်မှာ ULAA ကဦးဆောင်ကျင်းပတာဖြစ်ပါတယ်။လေးမျိုးတကြံပွဲတော်မှာအရင်နှစ်ကလေးမျိုးမြင့်အခမ်းအနားမှာရှိတဲ့ကြီးရွာ73ရွာကနေတရွာတမန်တက်ကြစီနေမန်တက်73ခုပါဝင်ဆင်နေခဲ့ပါတယ်။ဒီနှစ်မှာတော့တအုပ်စုကိုမန်တက်တစ်ခုစီသာတွားရောက်ရမယ်လို့ကုန်ကျန်းကြီးရွာကမန်တက်ရှင်မတူကပြောပါတယ်။အော်မလိုက်ကခါတို့ဆိုရိုးရွာကနေပြီးအထောက်ကူစစ်အမ်းပါမို့လားအခုဆိုတော့အုပ်စုကတမန်တက်စီတဲ့ဘာကမှလူမျိုးချင်းနဲ့လူမျိုးစလားဖို့ဒိုးကနေဒိုးလားမလဲဒါအပြင်ဈေးချောင်းတကြံကိုလည်းဒီနှစ်မှာထပ်မံကျင်းပဖို့ပြင်ဆင်နေတာဖြစ်ပြီးအဲ့ဒီမန်တက်နှစ်ခုလုံးဟာရခိုင်မှာအစီအကားဆုံးနဲ့စိတ်ဝင်စားမှုအမြင့်ဆုံးဖြစ်ပါတယ်။ပြီးခဲ့တဲ့2022ခုနှစ်ကပထမဆုံးအကြိမ်ကျင်းပခဲ့ရမှာလူပေါင်းတောင်းရှိစီကားတိုက်မြိုက်စွာပါဝင်ဆင်နေခဲ့ကြတဲ့အတွက်ကြောင့်ဒီနှစ်မှာလေလူစီကားနိုင်တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီတကြံပွဲတော်မှာရခိုင်အစိုးရတွေကရခိုင်သချင်းတွေနဲ့ဖျော်ဖြေကြပြီးရခိုင်မှာမိတင်းနေထိုင်ကြတဲ့ဒိုင်းနက်ခေါ်တက္ကမနဲ့ရှင်းလူမျိုးတွေကလည်းရိုးရအကာတွေနဲ့ပါဝင်ဖြောပြကြမယ်လို့သိရပါတယ်ရှင်။တနိုင်းလီတို့လမ်းမကြီးတလျှောက်မှာရှိတဲ့ကျေးရွာတွေကတောင်သူဦးရေ800နီးပါးလောက်ဟာလေယာစိုက်ပျိုးရေးဘဏ်ကနေချီထားတယ်။လေယာစိုက်ပျိုးရေးစရိတ်ချင်းငွေတွေကိုအမြန်ဆုံးဆက်ဖို့ဖိအားပေးခံရပြီးပြန်ဆက်နိုင်ဖို့အခက်အခဲဖြစ်နေကြတယ်လို့ပြောပါတယ်။အသေးစိတ်ကိုတော့မြစ်ကြီးနားသတင်းချန်နယ်ကကိုရိုဆန်းကသတင်းပေးပို့ထားပါတယ်။ချင်းငွေတွေကိုလွန်ခဲ့တဲ့2020ခုနှစ်ကချေးယူထားကြတာဖြစ်ပြီး2021ခုနှစ်ဖေဖော်ဝါရီလမှာပြန်ဆိုက်ရမှာဖြစ်ပေမဲ့စစ်ကောင်စီကအာဏာသိမ်းလိုက်တဲ့အတွက်မဆက်ပဲအခုချိန်ထိရောက်ခဲ့ကြတာဖြစ်တယ်လို့လီတိုလာမပေါ်မှာရှိတဲ့ချေးရွာတရွာနေဒေသခံအမျိုးသားတအူးကပြောပါတယ်။အဲဒီမှာဝါနာကိုနာယုံခါပဲကံဖို့ပြချင်းကဲချန်တယ်။မုံစားကရင်ရှုပ်ဥရတော့ကျန်လို့လည်းကြောင့်ချက်ကပန်တဲ့ဆံမုံ CDM ကတော့ညီကတော့မှရောင်ဖြူဖြဲပြီးမှစိုက်ပါနဲ့ဆိုင်တဲ့သူတွေကလည်း CDM လုတ်တဲ့သူကလုတ်အလုံးဖြူဖြဲဖြစ်သွားတော့ပတ်စံသွပ်ဖို့မဲ့သူတွေကဘယ်သူမှမရဲထိမ့်သိမ့်တဲ့သူတွေကလည်းဘယ်မှာတိမ့်ရမလဲဆိုတာကလည်းဖြူဖြဲတွေဖြစ်နေတော့နားလိုက်ပြီး2022မှတခါပြန်ပြီးသူတို့အတိုးကောက်ဖို့လုတ်တာနိုင်ငံရေးကပိုရှုပ်လာတော့ပြန်မကောက်တော့ပဲအခု2023မှာကအလုံးအပြီး3နှစ်စာအတိုးနဲ့အရင်နဲ့ဆက်ဖို့ပြောလာတာဟုတ်တယ်
ချင်းဝင်စပ်ဖို့တောင်သူတွေအစင်တင်လောက်ထားတဲ့အချိန်မှာမကောက်ခဲ့ကြပဲစိုက်ပျိုးရေးမဖြစ်ထွန်းလို့အလုံးခက်ခဲနေကြတဲ့အချိန်ရောက်မှ၃နှစ်စာအတိုးအပြင်တန်ချင်းဝင်အထိပါမဆက်မနေရပုံစံနဲ့ PR ပေးကောက်ခံတာကြောင့်တောင်သူတွေအလုံးအခက်ခဲတွေနဲ့ရင်ဆိုင်နေကြရတယ်လို့လည်းဆက်လက်ပြောပါရယ်။ဒါအပြင်မနေ့ကရာဒီဥတုဖောက်ပြန်တဲ့အတွက်ခါတိုင်းနှစ်တွေထက်အထွက်နှုံရော့တယ်လို့စပားစည်းတွေကျသွားတဲ့အတွက်အစင်မပြေမှုတွေကြုံနေကြရတယ်လို့နောက်ထပ်တောင်သူအမျိုးသားတအူးကပြောပါရယ်။ချီတာကြပြီဆိုတော့ဆရာတော်မယ်ဆိုပြီးရွာကလူကြီးတွေနဲ့တန်ပင်ပြီးတော့မြို့နယ်ကိုဒီနေ့တော့အရန်အကြအသက်ဖြစ်တဲ့အတွက်အတူအမြတ်ကိုပဲထဲဖို့ပြောတာလက်မခံဘူးဆိုတော့ဒီနေ့ကတန်ချေးငွေကပြန်ပါလာတော့ဘလို့မှဆက်နိုင်ဖို့ဘယ်သူမှမရှိဘူးပေါ့တောင်သူတွေအားလုံးရဲ့လယ်ယာမြေလောက်ပိုင်ခွင့်လက်မှတ်ပုံစံခွန်ကိုစိုက်ပံမှာပဲအပေါင်အနေနဲ့ထပ်ထားရပြီးချင်းငွေမဆက်သူတယောက်ရှိခဲ့ရင်တရွာလုံးကိုပုံစံခွန်ပြန်မပေးဘူးလို့လည်းပြောဆိုထားတဲ့အတွက်ဖိအားများနေရတယ်လို့လည်းဆိုပါရယ်တောင်သူတွေအားလုံးကဒီနှစ်စပားဆိုင်ဖို့လယ်ကိုစတင်ပြုပြင်ရမယ့်အချိန်ရောက်နေကြပြီဖြစ်ပေမဲ့80ရာခိုင်နှုန်းလောက်ကလယ်မဝင်နိုင်သေးဘူးလို့လည်းသိရပါရယ်လေယာလုံးပိုင်ခွင့်လက်မှပုံစံခွန်ကင်ဆောင်ထားတဲ့တောင်သူတွေကိုမြန်မာလေယာစိုက်ပျိုးရေးဘဏ်ကနေနှစ်စဉ်လေတအေကကိုကြက်တသိန်းနှုန်းနဲ့အများဆုံးကြက်သိန်း20အထိတလားကိုအတိုးတစ်ကြက်ခွဲနှုန်းနဲ့ထုတ်ချေးပေးတာဖြစ်ပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့မှာတကြံပွဲတော်ကာလစီကားအောင်လှုပ်ဆောင်ဖို့အတွက်ဆိုပြီးစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးတွေကရက်ကွက်ရွာတွေအတွင်းငွေကြေးလိုက်လံကောက်ခံနေတယ်လို့မြို့ခံတွေကတန်လွင် Time သတင်းဌာနကိုပြောပါတယ်။ဒီကြောင့်အပြည့်စုံကိုတော့ဟန်တနုံကစူးစီးထားပါတယ်။တကြံပွဲတော်စီကားအောင်မန်တက်တွေဆောင်လုပ်ဖို့နဲ့စတူဒီတာတွေချွေးမွေးနိုင်ဖို့အတွက်ဆိုပြီးတော့စစ်ကောင်စီခက်အုပ်ချုပ်ရေးမှူးတွေကလုပ်ငန်းရှင်တွေနဲ့ဈေးဆိုင်တွေမှာလုပ်ငန်းမျိုးစားပေါ်မူတည်ပြီးတော့ကျပ်5000ကနေကျပ်2000ဝန်းကျင်ထိတောင်းခံတာတွေရှိနေတာဖြစ်ပါတယ်။အဲ့ဒါလိုငွေကြေးတောင်းခံရမှလည်းစစ်ကောင်စီအုပ်ချုပ်ရေးအဖွဲ့တွေကမဖြစ်မနေပြီးဆောင်ကြဖို့အတင်းဖိအားပေးနေတယ်လို့မြို့ခံတွေကဆိုကြပါတယ်။မော်လမြိုင်မြို့ခံတူကတော့စစ်ကောင်စီကျင်းပမဲ့တကြံပွဲတော်မှာပြည်သူတွေအနေနဲ့ပါဝင်ဆင်နွှဲတာမလုပ်ဘူးနဲ့ပျော်ပွဲဆင်ပွဲတွေလုပ်ဆောင်ပါကလည်းတိုးတိုးတိတ်တာပျော်ရွှင်ပေးကြဖို့မေတ္တာရက်ခံထားပါတယ်စစ်ကောင်စီကသူကတော့တကြံပွဲတော်ကိုလုံးပြမယ်ပေါ့ဟိုတိုင်းကြီးကိုငိန်ချမ်းတဖွဲပုံပေါ်နေမှာပဲလीနော်ဆိုတော့ဟိုအဓိကတော့ဟိုမော်ပြည်နယ်ကတော့ဆင်မဲ့ဖြစ်ပေါ်မှုနဲ့ခါကြတော့လုံးဝငိန်ချမ်းနေတဲ့လူမျိုးပုံပေါ်မယ်အဲသူငယ်တွေကိုစိတ်ရည်နိုင်ငံရေးတဲ့စိတ်ဝင်စားအောင်အဲ့လိုပြောပါတယ်အဲ့လိုပွဲတော်တွေတပင်ပွဲတပင်တွေနဲ့အဲ့လိုမျိုးပေါ့လူငယ်တွေကိုအဲ့ဒါနဲ့သူကပုံပြထားမှာပဲပေါ့လေဆိုတော့ဒီဒေါ်လာရေးဘက်ကိုလူငယ်တွေမပါပါဘူးတော့ပေါ့လေဒီစစ်ကောင်စီကပြုလုပ်တဲ့တကြံပွဲတော်ကိုကျွန်တော်တို့ကြီးအပေါင်းစင်တွေချင်းမပြုပဲနဲ့ကိုယ့်အောက်ကိုပြောစရာရှိရင်လည်းတတိကလေးတတိကလေးပြောကြဖို့အဲ့လိုဒီပြောစင်တဲ့တစ်ဖက်မှာလည်းစစ်ကောင်စီခန့်မုံမီနယ်ဝန်ကြီးချုပ်ဦးအောင်ကြည်တင်းကလည်းဒီနှစ်တကြံပွဲတော်စီကားတိုင်းမြောက်အောင်ကျင်းပနိုင်ဖို့အတွက်ဆိုပြီးတော့ပြီးခဲ့တဲ့မက်စလာ28ရက်နေ့ကလုပ်ငန်းရှင်တွေနဲ့ကုမ္ပဏီတွေကိုခေါ်ယူတွေ့ဆုံကမန္တလေးတွင်မဖြစ်မနေဆောက်လုပ်ကြဖို့ဖိအားပေးတာတွေရှိခဲ့ပါတယ်။ဒါပြင်မော်လမြိုင်ကန္နာလဲတစ်ချောင်းမှာဖျော်ဖြေရေးမန္တလေးတွင်ရဲ့ရေကစားမန္တလေးစတူဒီတာမန္တလေးတွင်ပြင်ဌာနဆိုင်ရာလိုက်မန္တလေးတွင်တည်ဆောက်ကြဖို့နဲ့လမ်းလျှောက်တကြံကျင်းပဖို့ကိုလည်းဖိအားပြောဆိုတာတွေရှိနေတာဖြစ်ပါတယ်။မျိုးပြပြောက်ကြပွဲတာဝန်ရှိသူတူကတော့ပြည်သူတွေအနေနဲ့စစ်ကောင်စီကျင်းပမဲ့တကြံပွဲတော်ကိုလူသားချင်းစာနာတဲ့စိတ်နဲ့ပါဝင်ပျော်ရွှင်တာမဟုတ်ပဲတော်လှန်ရေးမှာပါဝင်ကူညီပေးကြဖို့ကိုတိုက်တွန်းထားပါတယ်။နိုင်ငံတော်မှာဒီအချမ်းနေပါလေပေါ့စီကားနေပါလေဆိုတော့ပြောင်းခြင်းနေပေါ့နော်။ကျွန်တော်ကတော့ပြောချင်တာကစကိုင်းမှာမတရားလူတွေတတ်ခံနေရတယ်ရွာတွေမရှုခံနေရတယ်ဟိုဘလို့ကောင်းလဲဟိုတနိုင်ငံလုံးဆင်းရဲနေတယ်ပူဆွေးနေတယ်တောကရောက်နေတဲ့အချိန်မှာကိုကဘုံတော့ကိုချင်းဆန်တရားလေးနဲ့ဘုံတော့ပါဝင်ပူပေါင်းပေးစီခြင်းနဲ့ကျွန်တော်တို့ပါဝင်ပူပေါင်းပေးစီခြင်းနဲ့ဆိုတာဒီတကြမ်းမှာမပါဝင်ခြင်းအဖြစ်ကျွန်တော်တို့ကပါဝင်ပူပေါင်းစီခြင်းတော့အဲလူသားချင်းဆန်တာလည်းအနေနဲ့ဘုံတော့ဒီတကြမ်းကာလလေးမှာရင်းရင်းတက်တက်လေးနေပေးစီခြင်းနဲ့ဟိုကိုချင်းဆန်တရားလေးနဲ့နေပေးစီခြင်းနဲ့အဲဒီလိုမျိုးရှိရချက်နဲ့ပဲကျွန်တော်ဟိုပြောရရင်ဖြစ်ပါရဲ့လက်ရှိမှာတော့စစ်ကောင်စီဟာမော်လမြိုင်တကြမ်းပွဲတော်စီကားဖို့အတွက်မော်လမြိုင်ကမ်းနားလမ်းမှာဗဟိုမန်တက်တည်ဆောက်နေသလိုရက်ွက်တွေမှာရက်ွက်လမ်းမန်တက်တွေတည်ဆောက်ကြဖို့ဖိအားပေးထားတာဖြစ်ပါတယ်။မော်လမြိုင်တကြံပွဲတော်ကိုပြီးခဲ့တဲ့2022ခုနှစ်မှာကိုဗစ်ကပ်ရောဂါခြေနေတဲ့ကြောင့်မကျင်းပနိုင်ခဲ့သလိုအခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။